Hello, hello, babe. မင်္ဂလာပါ။ဒီကနေ့ဘုရားသခင်ဖန်ဆင်းထားတဲ့နေ့ရက်တည်လေးအတွက်ဘုရားရှင်နာမတော်ဥစွာချီးမွမ်းပါတယ်။ဒီနေ့ဘုရားသခင်ပြင်ဆင်ပေးခြင်းအားဖြင့်နေ့ရက်စဉ်တိုင်းကျမ်းမာစွာနဲ့နှုတ်ကပတ်တော်ဝေငှခွင့်ရတဲ့အတွက်ကြောင့်အထူးပဲဘုရားသခင်ကိုယေရှုတင်တယ်လို့နေ့ရက်စဉ်တိုင်းပဲခွန်အားယူပြီးမှအာမင်တုံ့ပြန်ကြတဲ့ဘုရားသားသမီးတွေအရောက်တိုင်းယေရှုတင်ရင်ဘုရားရှင်ကောင်းချီးပေးပါစေလို့နှုတ်မလို့ပါတယ်ဒီနေ့ကကျမတို့ကိုယ်ွယ်ချင်းအပိုင်း၅ကိုယ်ွယ်ချင်းအပိုင်း၅ထဲမှာဘုရားသခင်ကိုဘယ်လိုကိုယ်ွယ်မလဲเนาะကျမဒီမှာလဲခင်ကျင်းထားတာတမျိုးတစ်ပုံပြင်ဆင်ထားတာတွေ့ရပါတယ်ဘုရားသခင်ကိုကျမတို့ဘယ်လိုကိုးကွယ်မလဲဆိုတာကိုကျမတို့ဒီကောင်းစဉ်လေးအောက်မှာအနည်းငယ်ဆွေးနွေးသွားမှာဖြစ်ပါတယ်လို့စာလံနံပါတ်65အပိုင်ငယ်6ကျမတို့ဒီနေ့အတွက် The Word of God for today စာလံနံပါတ်65အပိုင်ငယ်6ဖြစ်ပါတယ်အားလုံးတူတူကွကျမတို့ဖတ်ရရအောင်စာလံနံပါတ်65အပိုင်ငယ်6လာကြပြဲ့ဝဲ၍ကိုးကွယ်ကြကုန်အံငါတို့ကိုဖန်ဆင်းတော်မူသောထာဝရဘုရား၏ရှိတော်၌ဒူးထောက်ကြကုန်ဟံเนาะထာဝရဘုရား၏ရှိတော်၌ငါတို့ကိုဖန်ဆင်းတော်မူသောထာဝရဘုရား၏ရှိတော်၌ဒူးထောက်ကြကုန်ဟံကျမတို့ဘုရားသခင်ရဲ့ရှိတော်မှာဒူးထောက်ပြီးမှဘုရားသခင်ကိုကိုးကွယ်ဖို့ဖြစ်ပါလေလို့เนาะဆိုတော့ဒီနေ့ဘယ်လိုဘုရားသခင်ကိုကိုးကွယ်မလဲကျမတို့ဒီနေ့ကောင်းစဉ်နဲ့အညီပြောမယ်ဆိုရင်ဒူးထောက်ခြင်းနဲ့ကိုးကွယ်ခြင်းပရမချက်အညီနဲ့ဘုရားသခင်ကိုကျမတို့ကိုးကွယ်တဲ့အခါမှာဒူးထောက်ပြီးတော့မှကိုးကွယ်ခြင်းဖြစ်ပါတယ်တခါတလေကြံ့ကျမတို့တခြားဘာသာရပ်တွေကိုကြည့်တဲ့အခါမှာဘယ်လိုပြောမလဲဒူးထောက်ခြင်းကိုပြောတဲ့အခါမှာပင်တီကောစတီကတိတ်ဒူးထောက်တာနဲပါတယ်ဖျားချောင်းဒီမှာဒူးထောက်တဲ့နေရာလဲမရှိသားဘူးလွတ်လပ်စွာချီးမွမ်းတယ်ချီးမွမ်းတယ်ကိုးကွယ်ချီးမွမ်းကြတယ်ကောင်းတယ်ဒါပေမဲ့လို့ကိုးကွယ်တဲ့ပိုင်းမှာလဲကျမတို့နှုတ်ကပတ်တော်နဲ့အညီနှုတ်ကပတ်တော်အတိုင်းကိုးကွယ်မှုဖြစ်ပါတယ်ခုံမယ်ကမယ်ကောင်းတယ်လွတ်လပ်တယ်ကိုးကွယ်မှုပိုင်းမှာလဲအကြီးမြတ်ဆုံးသောဘုရားသခင်တန်ရှင်းတဲ့ဘုရားသခင်เนาะကျမတို့အရှိမပြောပြီးသွားပြီအဲ့ဒီဘုရားသခင်ကိုကိုးကွယ်တဲ့အခါမှာယခုလိုကျမတို့ဒူးထောက်ပြီးတော့မှဘုရားသခင်ကိုအာယုံပြုတ်ပြီးမှကိုးကွယ်ဖို့ဖြစ်ပါတယ်လို့ဆိုတော့မတ်သက်ရပြီးကိုးကွယ်တာလေကောင်းပါတယ်ပြီးတော့ဘယ်လိုပြောမလဲထိုင်ပြီးမှကိုးကွယ်တာလေကောင်းပါတယ်ဒါပေမဲ့လို့ဒီလိုဒူးထောက်ပြီးမှဘုရားသခင်ကိုအာယုံပြုတ်ပြီးကိုးကွယ်ခြင်းနဲ့ထိုင်ပြီးမှကိုးကွယ်ခြင်းရဲ့ခံစားချက်မျိုးပြီးတော့တုံ့ပြန်မှုဘုရားသခင်ကို respect ပေးမှုခံစားချက်မျိုးတွေအများကြီးကွာခြားသွားတယ်ထူးခြားတယ်ဆိုတာကျမရဲ့လက်တွေ့ဖြစ်ပါတယ်လို့ကျမတို့တခြားဘာသာရပ်ဖြစ်တဲ့ဒီ RC Roman Catholic တွေကဗိမာန်တော်မှာဆိုရင်သူတို့ကဒူးထောက်ပြီးမှကိုယ်ွယ်လေဆိုတာဝတ်ပြုတယ်ဆိုတာတွေ့ရတယ်ဒူးထောက်တဲ့အခါမှာလည်းမနာအောင်တခါလေဘုရားကျောင်းမှာရှိပါတယ်ကျမတို့တခြားခြားဘုရားကျောင်းတွေမှာကြတော့ဒူးထောက်လိထောက်ထားမရှိကြဘူးစတိုင်နဲ့ဟိုဟာဘယ်လိုပြောတတ်တတ်ရရဖြစ်တဲ့အတွက်ကြောင့်ဒူးထောက်မဲ့အခါမှာပေမာဖြစ်ဖြစ်ပေါ်တော့ဘုရားကျောင်းတွေမှာဒူးထောက်တာရှားပါပါတယ်ပင်တီကောစတွေမှာဆိုတော့ Roman Catholic တရားဆိုရင်အကြာကြီးဒူးထောက်တာတွေ့ရတယ်နှုတ်ကပတ်တော်နဲ့ညီတယ်တခြားဂိုင်းကနဘာသာရပ်တွေလည်းဒီနေ့ပြောသွားတဲ့အရာကဘယ်ဘာသာဘယ်ဂိုင်းပြန်မဟုတ်ဘဲနဲ့အားလုံးဘယ်သူဒီကကိုးကွယ်မလဲမင်းကပြောပြီးသွားပြီလူမျိုးအားလုံးယုံကြည်သူအားလုံးလို့ပြောတယ်အဲကြောင့်ကျွန်တော်တို့တိချက်အနေနဲ့ဒူးထောက်ခြင်းနဲ့ကိုးကွယ်ဖို့ဖြစ်ပါတယ်ပြီးတော့ဟေရှာယ45အငယ်23ထဲမှာလူတိုင်းကဘုရားသခင်ရဲ့ရှိတော်မောက်မှာဒူးထောက်ပြီးမှကိုးကွယ်ကြမယ်လို့ပြောပါတယ်လူတိုင်းကနော်ဆိုတော့ပြီးတော့ဒံယီလထဲမှာတနည်း3ချိန်
ဒိုင်လာဆိုရင်တနည်း၃ချိန်ဒူးထောက်ပြီးတော့မှာဇေရုဆလင်ဘက်ကိုမျက်နှာမူပြီးမှာဆူတောင်းပြီးမှာပြုလုပ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။ဒိုင်လာခန်းကြီး၆ခန်းငယ်၁၀တွေ့ရမယ်။ ပြီးတော့ကျမတို့သခင်ယေရှုခရစ်တော်ကိုယုံကြည်တဲ့ဘုရားသားသမီးများဖြစ်တဲ့သခင်ယေရှုကိုယ်တိုင်လောကမှာလူသားတိခံပြီးကြွလာတော့ကခဏခဏသခင်ယေရှုဟာဆုတောင်းတဲ့အခါမှာဒူးထောက်ပြီးမှဆုတောင်းတယ်ဆိုတာကိုကျမတို့တွေ့ရပါတယ်။အဲကြောင့်ကျမတို့ယုံကြည်သူများယေရှုနဲ့တူဒူးထောက်ကိုဖြစ်ပါတယ်လို့ ပြီးတော့မှကျမတို့နှုတ်ကပတ်တော်ထဲမှာဗာပြောလဲဆိုတော့ယေရှုရဲ့နာမယေရှုရဲ့နာမကိုအဲ့ဒီနာမရဲ့အရှိမနာမတော်ရဲ့အရှိမလူတိုင်းကဒူးထောက်ရမယ်လို့ပြောပါတယ်။တချင်းလဲရေးထားပါတယ်။ဟိုတော်ဒီရှင်သခင်နော်ဒီချင်းမှာချမ်းမြတ်တော်မူသောရှင်သခင် ယေရှုခရစ်တော်ရှင်သခင်ဖြစ်ကြောင့်လူတိုင်းဒူးထောက်ဝန်ခံတနည်းကြရင်လူတိုင်းကဝန်ခံမှာဖြစ်တယ်တဲ့နော်ခုနကကျွန်မတို့ဟိရှာယထဲမှာလည်းပြောပြီးသွားပြီကဲဟုတ်ပြီဒီနေ့မိတ်ဆွေအိမ်မှာဖြစ်ဖြစ်နော်အိမ်မှာဖြစ်ဖြစ်ဖျားเจ้าမှာဖြစ်ဖြစ်ကိုယ်ွယ်တဲ့နေရာမှာဒူးထောက်ပြီးတော့မှာဖျားသခင်ကို ကိုယ်ွယ်ခြင်းအမှုကျမတို့ပြုဖို့ဖြစ်တယ်ဖျားเจ้าမှာကြတော့မိတ်ဆွေအတင်းတော်ကဒူးထောက်မဲ့ချိန်အစင်မပြေဘူးဆိုရင်မိတ်ဆွေအရင်အစောဖျားเจ้าရောက်တယ်ဆိုရင်ဒူးထောက်ပါဖျားနဲ့အရင်ဆက်ကပ်ပါဒီတနေ့တာလုံးတက်တေခံရမယ့်ရဖို့အားလုံးဒီတင်နဲ့ဖျားချိတ်ဆက်ဖို့ဖြစ်ဖို့ဖျားကိုအရင်ဆုံးဦးညွတ်ဝတ်ပြုခြင်းဒူးထောက်ခြင်းနဲ့ပြုလုပ်ဖို့ဖြစ်ပါတယ်အကယ်၍မြအိမ
နာမှာထားတယ်เนาะဒူးထောက်တဲ့အခါမှာဒူးမနာအောင်เนาะဒူးထောက်တဲ့အခါမှာဒူးမနာအောင်ဒူးနာတတ်တဲ့အသက်ကြီးတဲ့သူတွေဆိုရင်ကြာကြာဒူးထောက်ခြင်းဒူးမနာအောင်ဒီလိုလေးတွေကျမတို့ထားမယ်ထားပြီးတော့မှမိမိရဲ့အိယာနာပေါ့နော်အိယာနာမှာအကတိနာမှာအထားပြီးတော့မှဒူးထောက်ဒူးထောက်လို့ရပါလေလို့အပြီးတော့ဘုရားကျောင်းမာဒီမာယောအိမ်မာယောအလုံးသေးမာယောအကျမ်းမာတဲ့ဆိုရင်ဒူးနာလေယေရှုခရစ်တော်ကကျွန်တော်တို့အသက်ပေးခဲ့တာနဲ့မပြောဆက်လောက်မနိုင်ဆက်လောက်ဘူးနော်အဲကြောင့်ဟိုကျမ်းမာတဲ့လူဒီတောင်းတောင်းမီလူငယ်ဒီယောက်ျားသားကြီးတွေပေါ့နော်ယောက်ျားလေးတွေအမ်ဒူးနာဖို့စိတ်แท้မှမရှိဘဲနဲ့ရှိတဲ့နေရာမှာဒူးထောက်ခြင်းအပြင်ဘုရားသခင်ကိုကိုးကွယ်ဖို့ဖြစ်တယ်လို့ပြီးတော့ပြည့်ဝတ်ဆိုတဲ့အရာရှိပါတယ်ပြည့်ဝတ်ပြီးပြည့်ဝတ်ဆိုတဲ့အခါမှာစာလံနံပါတ်ကျမတို့130နဲ့နှစ်အငယ်ခုနှစ်ခြေတော်တင်ရခုံအောင်၌ပြည့်ဝတ်လို့ပြောပါတယ်ပြေဝဆိုတဲ့အခါမှာကျမတို့အာဘိမှန်တော်ဒီမှာပြေဝဘူးလားတော့မသိဘူးကျမတို့ဒီမှာဆိုပရိသတ်ဝရှိမှာ prophetic praise and worship လို့အတင်းတော်မှာပြောတဲ့အတိုင်းပဲတခါတလေကြရင်အာတန်ရှင်းတဲ့ဘုရားကိုချီးမွမ်းချီးမွမ်းကိုးကွယ်ရင်းနဲ့ဘုရားသခင်စီးလာတယ်စီးစင်းလာတယ်ကြည်ရှုလာတယ်ဆိုတာစိတ်ဝိညာဉ်ခံစားတဲ့အခါမှာကျမတို့ကမထိုက်တန်ဘူးဘုရားသခင်ရှိတော်မောင်းနိုင်ကျမတို့ဘုရားကျောင်းမှာပတ်လည်မှာပြည့်ဝတ်တာလည်းရှိပါတယ်လို့ဆိုတော့ရှိတော်เนาะကျမပြည့်ဝတ်ပြမယ်ခြေတော်တင်ရခုံအောင်နိုင်မနည်းရလဲကျမတို့ပြောပြီးသွားပြီခြေတော်တင်ရခုံအောင်နိုင်ကျမတို့ပြည့်ဝတ်မှာဖြစ်တယ်ဆိုတော့ဘယ်လိုပြည့်ဝတ်မလဲเนาะကျမတို့ခုနဒူးထောက်ပြီးပြီဒူးထောက်ပြီးတော့မှပြည့်ဝတ်ဆိုတဲ့အခါမှာဒီမှာမြည်ကြီးနဲ့ကျမတို့မြည်ကြီးနဲ့เนาะအဲ့လိုမျိုးဦးချပြည့်ဝတ်ခြင်းပေါ့ဆိုတော့ဒီပြည့်ဝတ်ခြင်းကြတော့တခြားဘာသာရပ်တွေကအများကြီးသူတို့သုံးပါတယ်အာဗုဒ္ဓဘာသာတွေဆိုရင်အများကြီးသူတို့သုံးတာဖြစ်တယ်အာကျမတငယ်ချင်းဗုဒ္ဓဘာသာတယောက်ကအဆောင်မှဒီတော့ကဘာပြောလဲဆိုတော့မနုနို့ရဲ့တဲ့မနုနို့ကိုကိုွယ်တဲ့ဖီးအားကိုတဲ့ကျမတနည်းတစ်ချိန်အာခိုးပြီးမှပြည့်ဝဲဦးချတယ်တဲ့စိတ်မရှိနဲ့နော်တဲ့ခိုးပြီးပြည့်ဝဲတယ်တဲ့အဲ့သူဘယ်လောက်လောက်သူအဲ့လိုလုပ်သွားတော့သူ့ရဲ့မျက်နာမှာအနာတွေပျောက်တဲ့အကြောင်းသူကပြန်ပြောတာဖြစ်တယ်ဆိုတော့
ကျမရဲ့ကဒင်ပေါ်မှာသူကအဲ့လိုမျိုးလာပြီးတော့မှပြည့်ဝတ်တဲ့အခါမှာဘယ်လိုပြောမလဲသူကသူကျမမသိပဲနဲ့ခိုးပြီးမှဖရားကိုရှေ့ခိုးပေးတယ်ပေါ့အဲအဲ့လိုမျိုးနဲ့ဆိုတော့မြန်မာတွေကဆိုအလုံးမသွားခင်တော့ပါလို့ဆိုလူထောက်ပြီးမှသူတို့ကအဲ့လိုစုတောင်းတယ်ပြီးတော့သုံးချိန်သူတို့ကဝူးချတာလေတွေ့ရတယ်ဆိုတော့ကျမတို့လည်းနှုတ်ကပတ်တော်ထဲမှာရှိတယ်အသက်ရှင်တဲ့ဖရားကိုကိုးကွယ်တယ်ကျမဆိုရင်အမြဲတမ်းကိုယ့်အကိုလူငယ်ဘဝမှာကတည်းကဒီသာသနာပလူတွေနဲ့နေတဲ့အခါမှာအကျင့်ဖြစ်သွားတယ်အပြင်သွားမယ်ဆိုရင်ဆလန်ဘက်လေးနဲ့အပြီးတော့တစ်ချက်ဒူးထောက်ပြီးဖရားသခင်ဒီနေ့ဒီလိုဒီလိုပြောသွားပြီးတော့မှဒီလိုပြော့ဝတ်တာကတော့တိတ်တော့မရှိဘူးတခါတလေမှပဲဆိုအများအဖြင့်ဒူးထောက်ပြီးသွားတော့မယ်ဆိုပြီးမှအဲ့လိုမျိုးဆိုတော့ဒီနေ့ကျမတို့ခြေတော်တင်ရခုံအောင်နိုင်ပြဲဝဲပြီးတော့တန်ရှင်းတော်ဗိမာန်တော်ဘက်ကိုမျက်နာပြုတ်ပြီးမှပြဲဝဲရမယ်တဲ့เนาะစာလနံပါတ်138အငယ်1ပြီးတော့လက်ချီပြီးတော့မှတဲ့ဘာကြောင့်เนาะဘာကြောင့်ဒီလိုဖျားเจ้าတွေမှာတချင်းဆိုပြီးမှလက်မြောက်နေတာလဲเนาะဒီလိုโอ้งาวิญญ์กูรอชีมามาซาจันโนวิญญ์กูรอกูชีมานชินชีมานเนคามาเล็จฉีเดပြီးတော့တခါတလေจั่นกูรอกูกูกวยบายกูกวยဆိုပြီးမှလက်ကဒီလိုနေနဲ့အဲ့လိုလိုနဲ့လက်ကမြောက်ချင်စိတ်ရှိလာအတွင်းထဲကနေဘောနော်ဆိုင်နှလုံးချမဲ့ကိုကွယ်ပါ၏ဝိညာဉ်တော်အဲလိုမျိုးလက်ကိုချီပြီးမှဘုရားသခင်ကိုကိုကွယ်ပြီးတော့မှပြည့်ဝတ်ခြင်းခုနပြည့်ဝတ်တဲ့ပုံစံပေါ့နော်ကျမတို့ပြည့်ဝတ်ပြီးမှလက်ကိုချီပြီးတော့မှပြည့်ဝတ်ပြီးကိုကွယ်မှဖြစ်တဲ့နေဟမိအခန်းကြီး၈အငယ်၆ထဲမှာဖြစ်ပါတယ်ဒီတော့ပြည့်ဝကိုွယ်ခြင်းနောက်တစ်ခုခုနဖတ်သွားတဲ့စာလံ95အငယ်6ပြီးတော့ဖျားပောင်းတို့ပြည့်ဝပြီးကိုွယ်ကြတော့တဲ့ဆိုတော့စာလံနံပါတ်69ပြီးတော့ရှင်ဘရင်အပေါင်းတို့ရှင်ဘရင်အပေါင်းတို့နော်ပြည့်ဝပြီးမှကိုွယ်ဖို့မနေ့ကပဲသူဒီကိုွယ်မတယ်ထဲကနေနည်းနည်းပြန်ပြီးမှအဲ့ဒါနဲ့အကုန်လုံးကအခြေဆက်ရှိတယ်ပြည့်ဝနဲ့ပတ်သက်တဲ့အရာကိုဒီနေ့နှုတ်ကပတ်တော်ကိုအနည်းငယ်ဝေမျှခြင်းဖြစ်ပါတယ်အဲကြောင့်ဒီနေ့ကျမတို့ဖခင်သခင်ကိုကိုွယ်တဲ့အခါမှာဒူးထောက်ခြင်းအခုကျမဒူးထောက်တာမဟုတ်ထိုင်ချတာပေါ့နော်ထိုင်ချတာဖြစ်တယ်ဒူးထောက်ခြင်းပြီးတော့ဒီလိုမြေကြီးပေါ်မှာပြည့်ဝခြင်းပြည့်ဝမယ်ဆိုရင်မြေတွေခြေောက်နဲ့နင်းတဲ့နေရာတွေဆိုတော့မတန့်ရှင်းမှာအဆင်မပြေဘူးလို့တင်းစိတ်ထဲမှာခံစားရင်ဒီနေ့ဖျားနဲ့အချိန်ယူတော့မယ်ဖျားဝတ်ပြုတော့မယ်ဆိုရင်တန့်ရှင်းတဲ့အရာကိုခင်းလိုက်ပါတန့်ရှင်းတဲ့အရာကိုခင်းပြီးတော့မှမြေကြီးနဲ့သင်ဖျားရခင်တန်ရှင်းတဲ့ဖျားရခင်ကိုကိုးကွယ်ဝတ်ပြုလို့ရအောင်မိကြီးနဲ့တင်းရဲ့ပါဇတ်အားလုံးပေါ့နော်မျက်နာအားလုံးထိလို့ရအောင်ဩဒဘကြီးစွာနဲ့ပေါ့နော်တန်ရှင်းတဲ့အရာတကူကိုခင်းပြီးတော့မှကျွန်တော်တို့မိကြီးပေါ်မှာအလိုပြတ်ဝတ်ပြီးကိုးကွယ်လို့ရတယ်ဆိုတာကိုဒီနေ့ဝင်ငါချင်းပါတယ်ဟုတ်ပြီကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်အတိုင်းဘယ်လိုပုံစံကိုကွယ်မလဲဆိုတဲ့အခါမှာဒူးထောက်ခြင်းပြည့်ဝခြင်းမှာစာရွေးအဓိကတော့နှလုံးသားထဲကအတွင်းထဲကနေကိုကွယ်ဖို့ဖြစ်တယ်ပြီးတော့ဒူးထောက်ခြင်းပြည့်ဝခြင်းလက်ချီခြင်းများနဲ့ထာဝရဘုရားကိုကိုကွယ်ဖို့ပြုဖို့ဖြစ်တယ်ဒူနီး၎င်းပဲဓမ္မမိတ်ဆွေများအရောက်စီတိုင်းနေလေရှိတဲ့နေရာမှာဒူးထောက်ခြင်းပြည့်ဝခြင်းလက်ချီကိုကွယ်ခြင်းနဲ့ကိုကွယ်ဖို့လုံကအရောက်စီတိုင်းကိုတိုက်သွင်းရင်ကောင်းသောနေရာတည်းလေးပိုင်ဆိုင်နိုင်ကြပါစေ။